ီးခဲ့တဲ့တလားကတောင်ကြီးမျိုးကတငယ်ချင်းတွေဖိတ်လို့မေသူတယောက်ရှမ်းပြည်နယ်တောင်ပိုင်းဘက်ကိုအလေခရီးထွက်ခဲ့ပါတယ်။ရှမ်းပြည်နယ်လို့ဆိုလိုက်တာနဲ့တဘာဝတရားတွေနဲ့ပြည်နေတဲ့တောင်တန်းဒေသကြီးတစ်ခုကိုပြေးပြေးနေအောင်မိကြမှာပါ။ရန်ကုန်ကနေဟဲဟိုးလေစိတ်ကိုမနဲ့စောစောထွက်တဲ့လေရင်နဲ့လိုက်ပါလာခဲ့ပြီးလေရင်စီးချိန်တနာရီကျော်ကျော်လောက်မှာဟဲဟိုးလေစိတ်ကိုရောက်ခဲ့ပါတယ်။လေရင်မော်ကဆင်းလိုက်တာနဲ့အေးမြတဲ့ရာသီဥတုကသူ့မကိုစီးလို့ကြိုနေပါတယ်။သမီးရောက်လာပြီပေါ့။ဟုတ်ကဲ့ရှင့်။သမီးတငယ်ချင်းမင်းမြင့်မော်ကတောင်ကြီးမှသမီးတော်မဲ့နေရာလေးလိုက်ပို့ပေးဖို့စောင့်နေတယ်။ရှက်ခေါ့သမီးလည်းရုံးပိတ်ရဲ့အချင်းတစ်ပတ်လောက်ပေးပြီးရှက်ပြတောင်ပိုင်းအနံ့ရှောက်လိုက်မယ်လို့သမီးလည်းစီစဉ်ထားရရှင့်။ဟုတ်ကဲ့။ဟုတ်ကဲ့ရှင့်။ကျန်ပြီးမှရှုကင်းနေလည်းအများကြီးရှိရဲ့။တိုင်းနာလူမျိုးပေါင်းစုံတွေလည်းရှိရဲ့လေ။ဟုတ်ကဲ့ရှင့်။ဟဲဟိုးလေစိတ်မှာကြီးတဲ့တင်ကားရဲ့အများကြီးပဲနော်။ဟုတ်တယ်သမီးဟုတ်တယ်သမီးကရောင်းသွားရောင်းရွှေတောင်ကြီးနိုင်ကားရည်လည်းရှိတယ်ဟုတ်ကဲ့နိုင်ကားရည်ကလည်းဒီညနေပိုင်းညင်းပုံတဲ့အထိစောက်ပြီးတော့သွားကြတယ်ဘာကရောင်းရွှေနဲ့ဟဲဖို့နဲ့တောင်ကြီးနဲ့လည်း -20 ဘာလို့ရှိတာပေါ့နော်ညနေခီးတဲ့ပုံတဲ့အထိတို့နိုင်ကားရည်လည်းပြေးဆဲပေးနေတယ်ဒီညနေဆိုတနားလောက်တော့မောင်းအောင်ပါတနားလောက်တော့မောင်းအောင်ပဲပေါ့နော်ဟုတ်ကဲ့ရောင်းရွှေနဲ့အဲ့လိုပဲသွားလို့ရတယ်ဟုတ်လာကျူတဲ့ကားလေးဟာဟဲဟိုးမျိုးကိုလွန်လာနေတာယာလှတဲ့တဆင်းလန်းလေးအတိုင်းမောင်းနေလာခဲ့ပြီးနမေကျော်ဘဝတန်လျာဆိုတဲ့နေရာလေးတစ်ခုကိုရောက်ခဲ့ကြပါတယ်မေသူကလည်းငငေကရုပ်ရှင်တွေထဲမှာတွေ့ဖူးထားတဲ့ဘဝတန်လျာယထာလန်းလေးမှာလန်းခဏရှောက်ချင်စိတ်ဖြစ်တာနဲ့လာကျူတဲ့ဦးလေးတို့ဇုံရဲကိုအကူကြီးတောင်းပြီးလေ့လာဖြစ်ခဲ့ပါတယ်။တကယ်တော့ဘဝတန်လျာတရားဆိုတဲ့နေရာလေးဟာတာကြီးရွှေညောင်ယထာလန်းမို့မှာရှိတဲ့နေရာလေးတစ်ခုပေါ့။ရွှေညောင်မြို့ဘက်ကနေယထာနဲ့လာမယ်ဆိုရင်ဒီတရားကြီးရဲ့အောက်ဘက်ကနေဝင်လာရမှာဖြစ်ပြီးတပြေးပြေးနဲ့ဒီတရားကြီးဘုံကိုကိုယ်ဝိုက်ပြီးတက်လာရမှာလေ။ဆွေဆောင်ရအမှုပညာရှင်ဘဝဥတုကရိတ်ထားတဲ့ဘဝတန်နေရာဆိုတဲ့ရုပ်ရှင်ကားကြီးမှပါတဲ့ဇောပန်ခံတစ်ခုကိုဒီနေရာမှာရိတ်ကူးထားခဲ့လို့ဘဝတန်နေရာတရားရည်လို့နာမည်တွင်ခဲ့တာဒီတရားကြီးကနေလမ်းမြို့ကြည့်လိုက်မယ်ဆိုရင်တာယာလပတဲ့ညောင်ရွှေချိန်ဝန်းလွင့်ပြင်ရဲ့ရှုခင်းတွေကိုလမ်းမြင့်နေရတဲ့အပြင်ခါဝဝေးမှာတော့သမီးတို့တဲကုန်မဲ့တောင်ကြီးမြို့တီရှိရာတောင်တန်းကြီးကိုလည်းလမ်းမြင့်နေရတယ်လေဘဝတန်ရာတရားကနေဆက်ပြီးထွက်လာခဲ့တဲ့အခါမှာတော့ရွှေညောင်မြို့အေးတရာမြို့တွေကိုဖြတ်ကျော်လာရပြီးတောင်ကြီးမြို့အတက်လန်တိုင်းတက်လာခဲ့ကြပါတယ်။တာယာလှပတဲ့တောတောင်ရေမြေတွေကိုငေးမောရင်လိုက်ပါလာခဲ့ပြီးပင်လယ်ရေမျက်နှာပြင်ထက်အမြင့်ပင် 4,912 ပေမှရှိတဲ့တောင်ကြီးမြို့ကိုရောက်ခဲ့ပါတယ်။ဒါကတော့ကျမတဲခုံမဲ့ Royal တောင်ကြီးဟိုတယ်ပေါ့။ဟိုတယ်မှာခဏအနားယူပြီးရင်တောင်ကြီးမြို့ရဲကိုအလဲထွက်မယ်လေကင်မရာပါရှင်ပြီးပါတော့ဒီဟိုတယ်ဘာခန့်ရဘယ်လိုရှိလဲဟုတ်ညစမှာကင်မရာတုံးလို့ရှိပါတယ်ရှင်စပီးရရဲ့ဆွေရဲ့ကတုံးစီရဲ့ဆွေတုံးလို့ရှိပါတယ်ရှင်ကဲစင်းလုံးလေးတွေဘယ်လိုရှိလဲမသိစင်းလုံးကတော့စပီးရ900ပါရှင်ဆွေရတော့900ခွဲပါ brand ဖြစ်ပြီးစီကတော့900ခွဲပါရှင်အော်စီးလေးတွေမစိုးတော့ဟုတ်ကဲ့ပါရှင်ဆက်ပါရှင်ညီမအခန်းလေးပြပေးလို့ရလားရပါတယ်ရှင်ဒီကောင်ကြောင့်ပါရှင်ဟုတ်ကဲ့နော်တက်ရှင်းမထောင်းတက်ရှင်းအမကံမလာပြပြပါမယ်ရှင်ဟုတ်ကဲ့ကြောက်ပါရှင်ဒါမခံပါမယ်မဟုတ်ကဲ့ရှင်ဟုတ်ဒါတော့ရေချိုခံပါရှင်မဟုတ်ကဲ့ပါဒါတော့မအေးပါရှင်မလက်ကက်လေးဒီမှာပဲထပ်ထပ်ပြလိုက်ပါမယ်ရှင်ဟုတ်ကဲ့ပါအမတကူလိုအပ်တယ်ဆိုတော့ညောင်ဖုန်းခေါ်လိုက်ပါရှင်အရင်ဆုံးတောင်ချွန်းစားတော့ဆိုင်မှာနှိလင်စာစားမယ်တောင်ကြီးမြို့ထဲလိုက်ဖို့မဲ့တငယ်ချင်းမေမြင့်မူကနှိလင်စာကျွေးမယ်ဆိုပြီးဖိတ်ထားတယ်လေတကယ်ကြီးမတွေ့ရကြပြီမတွေ့ရကြပြီလားဆောင်းကြသွားပြီလားအင်းဒီဆိုင်ကတောင်ကြီးမဆီနာမည်ကြီးရယ်လေတောင်ချုံးဆိုလို့ရှိရင်အားလုံးကလည်းသိရယ်အားလုံးကလည်းကြိုက်ကြအမ်ပြီးလို့ရှိရင်ဒီဆိုင်ပြီးရင်ငါနဲ့ကိုဒီရှမ်းစာပင်နဲ့ယဉ်ကျေးမှုပြတဲ့ကိုလည်းခေါ်ရမယ်ပြီးတော့ဒီတောင်ကြီးမှာရှိရင်နာမည်ကြီးရဲ့ဖခင်ရဲ့အားလုံးလည်းလိုက်ပို့ပေးမယ်နော်ကောင်းတယ်ကောင်းတယ်နေ့အစီအစဉ်ကအရင်ကောင်းတာပဲအော်ဟာနဲ့မျိုးပြရအောင်မယ်ခမတွေ့လားအိတ်တောင်လေးရဲ့နာမည်ကတောင်ကျွန်းနဲ့အိတ်တောင်လေးကိုအမိပြုပြီးတော့ဒီဆိုင်လေးရဲ့နာမည်ကတောင်ကျွန်းလို့ပေးထားလေ။အော်အဲ့ဒါကြောင့်မလို့နာမည်လေးကထိခိုက်တယ်လို့ငါထင်နေတာ။ရှမ်းပြည်နယ်မြို့တော်ဖြစ်တဲ့တောင်ကြီးမြို့ကိုရောက်ရင်မဖြစ်မနေလိလာတဲ့နေရာကတော့
ရှမ်း ရေကြီးမှု ပြတိုက် ဖြစ်ပါတယ်။ ရှမ်း ပြည်နယ် မှာ နေထိုင် ကြတဲ့ တိုင်းရင်းသားတွေ ရဲ့ အကြောင်းတွေ ဝတ်စား ဆင်ရင်မှုတွေ ဒလိ ထုံးတမ်း နဲ့ အသုံးဆောင်တွေ ကိုယ်ကိုယ် ယုံကြည်မှုတွေ ကို တနေရာ ထဲမှာ ပဲ စုံနေအောင် နေလာနိုင်တဲ့ နေရာ တစ်ခု ပေါ့။ ဒါက အမတို့ တောင်ကြီး ပြတိုက် မှာ ပြထားတာ တော့ ဒီ ရှမ်း ပြည်နယ် ဒလိ လုံး ရဲ့ မြေပုံ ပေါ့ နော်။ ဒီ ရှမ်း ပြည်နယ် မှာ ရှင် ရဲ့ တိုင်းရင်းသားတွေနည်းတဲ့တိုင်းရင်းသားပုံတွေနဲ့မြို့တွေပေါ့နော်။ဒါကတော့တောင်ရိုးတိုင်းရင်းသားတွေရဲ့ဝတ်စုံပေါ့နော်။ဒါဒီတောင်ရိုးတွေကတော့ရှမ်းပြည်နယ်တောင်ပိုင်းမှာပေါ့နော်။ဒီတောင်ပိုင်းကလောတို့ဘာတို့မှာနေကြတယ်။ဒါကညောင်စီညောင်စီကတော့ကောက်ခိုင်တို့ဟိုပန်းတို့ဘက်မှာဒီတိုင်းရင်းသားတွေပေါ့နော်။ဒီသားတွေအကုန်လုံးကဒီမှာရှိတဲ့အိုးစီတွေအကုန်လုံးကရှမ်းတိုင်းရင်းသားတွေတုံးပြုခဲ
ชั้นนี่อ่ะตัวชั้นนี่เนี่ยอดิก็โหยูหยาปวยดิบ่เนาะยูหยาปวยดิมาส่วนตัวพวกเก่งๆเนี่ยก็จ๋าเลยตัวเก่งๆเนี่ยเอามาเลิกจ๋าเลยบ่เนาะเอาเผาะพี่จ๋าเลยบ่ครับ ถ้าที่อาคาตายยันตาดิบ่เนาะที่อาคาโหลาหูโหอ่ะชั้นนี่เนี่ยอาศัยไปมา ชีจ้าตัวไอ้หนุ่มนามาชีจ้าเลยบ่เนาะลิซูอ่ะแล้วชั้นบีเนี่ยเหมี่ยวไปมาชีโหลที่ตองไปมาชีเอามาโหลลิซูตายยันตาเลยอ่ะเลยชีเอน้ำซานโนวางนามาชีอ่ะตัวลิซูตายยันตาเลยชีเอปะลองจ้ารอชั้นบีเนี่ยเหมี่ยวไปมาแล้วชีเอมาโหลที่ตองไปมาเลยปะลองตายยันตาเลยชีเอบ่เนาะที่คงชั้นจ้ารอชั้นบีเนี่ยเหมี่ยวไปมาแล้วชีเอเอาไปมาแล้วชีถ้ารอชั้นบีเนี่ยชั้นบีเนี่ยมาชีแล้วว่าเลิกท่าเลยยูนี่บ่เนาะที่ซ้อยูออกเตียจ
ုပ်တဲ့ဟာတွေကတော့သူကရှမ်းပြည်အစီပိုင်းကျိုင်းတုံကကျိုင်းတုံမြို့မှာလုပ်တဲ့ရှင်နေပေါ့နော်ကျိုင်းတက်ကိုလုပ်ငန်းကိုအမားတို့ကြားထားပါတော့နော်ကျိုင်းတက်ကိုလုပ်ငန်းကြတော့သူကရှမ်းတက်ကိုကကြတော့သူကတစ်ပင်ကရှင်ဟောက်လိုက်ဟောက်ပြီးတော့လောက်ကြတာပေါ့ဟုတ်ကဲ့ဒါကကြတော့ဟောဒါကတိုင်းတန်းယူရအဲ့လိုယူရဆစ်ဆဲရလေအင်္ဂလီးယားအောင်ငါမျိုးဟောင်းငါပဲရခဲ့တာညီမလေးဒါအခုနာရှင်ပိုတိတက်မျိုးဟောင်းငါရခဲ့တဲ့အစင်းတူလေးပေါ့နော်ဆင်ဟုတ်တယ်အဲ့ဒါလေးဖျောက်တယ်ဖျားစင်းတ
kong ebo di so oji na puaro necha bo au ka ma pyo kene necha ne necha ga twet de lou khe ne ho so ou le bo no da so san zain long ne so ouji hau de yin nong ga hau de di the wo tu ga di akha yi ji so so san zain la long ja la bo a chan kong ta lo kho ne no chan ni ya bo no tu a let ne tu a thu kha la bo no na pyo da chan ni ya te de lu yi su pi lo tu a phong mi chang ni ma lu ja ကိုတို့တကူတကားလိုက်ပြီးရှင်းပြပေးအောင်ကျေးဇူးများကြီးပါတယ်နော်။အားလေးတို့လာကြည့်ရတဲ့အတွက်လည်းအမကျေးဇူးတင်ပါတယ်။အဲ့တော့ဟိုတကယ်ချင်းနေရှိရစနေတယ်။ဟိုခေါ်ပြီးခေါ်လာပြီးတော့လာပြီးလဲပါလို့ဖိတ်ခေါ်ပါတယ်။ကျေးဇူးတင်ပါရဲ့မ။ Listen in ဆိုတာကြတော့ဒီရှမ်းပြည်ရဲ့ပစ္စည်းလေးတွေပေါ့။အမှတ်တရပစ္စည်းလေးရောင်းတာပြည်ဒီရှမ်းအင်ဂျီလေးတွေရှမ်းဥဆောင်လေးတွေပြီးတော့အမှတ်တရဝယ်သွားလို့ရပစ္စည်းမျိုးစုံတွေရောင်းတယ်။တောင်ကြီးမြို့မဈေးကိုမတော်ခင်ရှမ်းလက်ဆောင်ပစ္စည်းတွေတနေရာထဲမှာစုံနေအောင်ရတဲ့ငွေဆန်အိမ်ဆိုတဲ့ဆိုင်လေးကိုတငယ်ချင်းမေမြင့်မိုးကခေါ်သွားပြီးလို့ရောက်ခဲ့ပါတယ်။အရင်ခက်တော့ကတော့ဒီဒူးလေးတွေကဟိုစအမဲလိုက်တဲ့လူတွေတော့အခုကတော့အဆင်ပြေ။ပြေးနေ။အခုကတော့အလှထားပဲတောင်းတော့လေ။အရင်တော့ကတော့တောင်းကြတယ်ပေါ့နော်တကယ်တောင်းကြတယ်။ကျောက်ဘလားရှိရဲ့ဆီ။အော်တော့တောင်း6000ရှိရဲ့ရှက်။ဟုတ်လို့ဒီနော်လေးကအကြီးမဲ့တော့အော်ဟုတ်တယ်ရှက်အရင်တော့ရှန်လူမျိုးတွေကမိုးရလို့ရှိရင်တောင်းကြတာများတယ်ရှက်။အော်ဟုတ်။အကြီးတိုင်းတာ။ပြီးရင်ပွဲလို့ပါလို့ရှိလို့ရှိရင်ဓာလေးနေဆိုတောင်းဖြစ်တယ်။ဓာရှိရည်နေအနောက်မှာဇလွေလေးတိုင်းပြီးတော့တပ်ပုံရိတ်တာတို့ပေါ့နော်။ခရှိယာကျောင်းနေနဲ့ပွဲတက်လို့ရှိရင်နည်းနည်းအဆင်ပြေ။ရှန်လူမျိုးတွေကြာ ခုရောက်နေတဲ့နေရာကတော့တောင်ကြီးမြို့ရဲ့မြို့မဈေးကြီးပေါ့အလွန်စီကားလှတဲ့ဈေးကြီးပေါ့
အန်ချာငါတို့တောင်ကြီးမြို့မှာအစီကားဆုံးစေးကြီးလေမြို့မှာစေးရဲ့ရှမ်းပြည်မှာအန်ဒရွန်များအားရတဲ့စေးဖွင့်လာမြိုင်ဒါမဲ့ဒီစေးကကြတော့လက်ပြလက်ွယ်နေပဲပိတ်တယ်နည်းနည်းအကုန်ဖွင့်တယ်အင်းဘာပြမလဲဘာပြအောင်ဒီစေးကြီးထဲမှာလူသုံးကုန်ပစ္စည်းအမျိုးမျိုးဒေတာထွက်စားတောက်ကုန်အမျိုးမျိုးနဲ့လက်ဆက်တဲ့တိနှံတွေဟင်းသီးဟင်းရွက်တွေရောင်းချနေတာကိုတွေ့ခဲ့ရပါတယ် ရှမ်းရောင်ရလက်ဆောင်ပစ္စည်းတွေလည်းအများကြီးပါ။ဘုံလေးဆက်ရလေးနော်။ โอเคทะเลอะไรบาลีเลยใช่ครับเอาตัวชื่อทีนั้นมาอะล่ะอ๋อล่ะเสร็จแล้วชื่อที่ป่วยนี่คืออ๋อครับถ้าจะซื้อบลาชิแล้วไม่ติดนะตอนนี้ก็ช่างเข้ามาแล้วอ๋อครับเดี๋ยวจะซื้อจะซื้อทะเลแกมาจะบลาอะไรครับจะตะเป็งควยอ๋อครับนั่นเท่าไหร่กันนะปีละไหร่กันนะ ဘာကောလဲဈေးထဲမှာဈေးဝယ်ပြီးပြီဆိုရင်တော့ဈေးပေါ်ထက်မှရှိရေရိုးရာစားတောက်ဆိုင်တန်းပဲရှောက်ခဲ့ကြပါလေဒါကတော့မြို့မှာဈေးရယ်စားတောက်တန်းနိဒီမှာတို့ရှင်ရင်အင်းရိုးရာစားစားရှမ်းရိုးရာစားစားအဆုံးရတယ်စားစားမယ်ဒီမှာဆိုရင်ငါထမင်းနဲ့ရှိရင်ဟင်းတုပ်အင်းမုတ်ဒီပြီးတော့အကုန်ရှိရယ်အဆုံးမယ်အာငါအင်းရိုးရာစားစားငါထမင်းနဲ့စားမယ်လေအင်းဟာအဲ့ဒါလို့စားမယ်လား ငါထမင်းနဲ့နပွဲပြီးပါဒီစိုင်းလေးကတော့အင်းရိုးရာစားတောက်ဆိုင်လေးတစ်ခုပေါ့အင်းရိုးရာအစားတောက်တစ်ခုဖြစ်တဲ့ငါထမင်းနယ်ကိုဂျူးမြင့်နုနုလေးတွေရဲ့ငရုတ်တီးကြော်လေးနဲ့မြေးစမ်းကြည့်မယ်နော်တော်ရဲ့ဟုတ်လားတော်ငါမြောက်ပွဲနေရာလေတော်တော်များရောက်ပါတယ်ဟုတ်ပါတယ်ရတဲ့သူကလာပဲရပါတယ် ကျမတို့အခုတောင်ကြီးမြို့အရှိဘက်ကတောင်တန်းကြီးပေါ်ကစိမ့်ဆူနေတဲ့တောင်တက်လန်လီအတိုင်းကားမောင်းရင်ဖျားဖူးထွက်ခဲ့ကြပါတယ်တောင်ကြီးမြို့ရဲ့အမြဲစိမ့်ဆူနေတဲ့အရှိဘက်တောင်ကျော်ကြီးကတော့တောင်ကြီးရဲ့ကြက်တရေဆောင်လို့ပဲပြောရမလိုပါပဲရှင်တောင်ကြီးမြို့ရဲ့တောင်ဖက်အကျဆုံးတစ်တောခိတ်လန်ခွဲလေးကနေတောင်တက်လန်လီအတိုင်းတက်သွားရင်တော့ပထမဆုံးစပြီးရောက်မယ့်နေရာကတော့တောင်ကြီးမြို
เสรียิมยิงกันนี่จีเนาะตองจีมิวเย่ตองเพื่อจ้างส่งสุขินุยพิเศษหัวปมเพื่อช่วยสุขินุยตองจีตะกตัวเวียมีบางอย่างกุ้งตองจีเข้ากุ้งสุลามุนิเสรีรอตองช่วงสายลาป่าเรียมิงกุ้งหน่วยกูด้วยนายมาบ้าง ที่สิ่งที่เราช่วยพ่อไม่สิ่งที่เราลูกคอยที่สิ่งที่เราดีท่าไม่กู้เกี่ยงเราจะแก้สินเอาเสียเราเลยที่เจ้าหน้าจะแก้สินเอาเสียเราจะเรียนต้องแก้เจ้าหน้าเลยต้องพูดเจ้าคุณช่วยพ่อไม่สิ่งที่เราพูดอย่างนี้นะพูดเจ้าที่เจ้าสิ่งที่เราเรียนทุกท่านเลยจ้าเนาะเข้าใจที่เจ้าสิ่งที่เราพูดจะแก้สินเอาเสียเราพี่อาเป็นเด็กแก่เลย เฮ้ยน้องว่ามีมาเปลี่ยวเตี้ยวผิวจู่จ่อแล้วว่าอันนี้ก็ยังสูบีอ๋อเสียรพี่อาเยอะเจ๊กันนี่ตุ่นเล็บยาไทยยาการเตี้ยวผิวจู่จ่อเฉพาะเสียพงเป็นสิริรอยยิ้มยิงกูจะเพ่อปะปีผู้มีโอเคบ้างเลยเสียพงเป็นสิริรอยนี่วิโอตามเชื่อมโยงตะขวัญแล้วอารมณ์ยังไงเลยเข้าละเข้าตาเวนอ่ะยังไงล่ะ สวัสดีมั้งล่ะสิเนาะเข้าใจจำยังน้องมีอ่ะชิดที่แม่จะเนี่ยตั้งยังเจ๊เราพยายามย้ายเลยผูกไว้อ่ะน่าไปเลยถ้าเขามาพอลงไปไหมก็มีอ่ะเนาะอยู่ลงไหมที่เป็นแม่ในกวนนี่จิลูชินตามเจมี่เลยบอกว่าเด็กๆมีอ่ะเลยย้ายเลยล่ะเนาะถ้าเลยบอกว่าเด็กๆบอกเข้าใจพี่ยอมเข้ามาด้วยตามช่วงนี้ด้วยล่ะ
Di tahun cuma sahane, tahun jemio masih melu rain tiri li. Tak so beramian aku tak puja melu. Tak puja ya. Di beramian lain gula mah, piasa dia miai terhal li. Ia mah di jauh sepan suai le miai si li. ဟုတ်တယ်ရဲ့လာဘာဝတိုင်းနေပထမအခုဟာတဘာဝထုံးချောက်ကူဖြစ်ပြီးအလျားရှိတဲ့ဂူမျိုးမဟုတ်ပဲလုံးဝနဲ့ပုံတန်ရှိကြောင်းတွေ့ခဲ့ရပါတယ်လှိုင်းကူအတွင်းမှာတော့ပူဇော်ထားတဲ့မြတ်စွာဘုရားရုပ်ပွားတော်များကိုဖူးမြော်ဖို့အတွက်လေကတိတိုင်းဆင်းခဲ့ကြပါတယ်တောင်ကြီးမြို့ရဲ့အရှိဘက်တောင်တန်းကြီးပေါ်ကမြောက်ဖက်ကျဆုံးမှာရှိတဲ့မြဆင်းတောင်စီဒီကိုရောက်ခဲ့ပြန်ပါတယ် ဒီမြဆင်းတောင်စီဒီကိုတော့ရတိကြီးဦးခန့်ဒီကတီထားတယ်လို့တီးခဲ့ရပါတယ်ဒီမြဆင်းတောင်စီဒီမှာအရန်ထူးကြတဲ့တတော်တခုရှိတယ်အဲ့တတော်ကိုအယိုးခွင်းဆက်တတော်လို့လည်းခေါ်တယ်အယိုးခွင်းဆက်တတော်ဒီဆန်ကျောင်းတော်ရာအယိုးခွင်းဆက်တတော်ထားတဲ့ဆန်ကျောင်းနေလေဒါအယိုးခွင်းဆက်တတော်လို့ခေါ်ရလေဘယ်လိုနော်သူကတာမန်နဲ့မတူ ဒါကြတော့မြတ်စွာဘုရားရောပြီးတော့ဒီပြည့်စေကဘုရားရဟန်းနိုင်မှာပဲဒီလိုမျိုးအယိုးကွင်းဆက်တတော်ရှိတာ။ဒီနေ့ကကျတော့တောင်ကြီးမြို့ရဲ့မြောက်ဖက်အကြဆုံးနေရာရဲ့ရှုခင်းလေးလေ။ရဲလာရနော်။ရဲလာပါပဲ။ကြည့်အောင်တပြုတ်တော်အမင်းလေး။ဟုတ်တယ်။မြဆင်းတောင်ရဲ့ရတ်တော်မူစေဒီကနေရှုခင်းကြည့်ရင်တော့တောင်ကြီးမြို့ရဲ့မြောက်ဖက်အကြဆုံးရှုခင်းတွေတွေ့ရမှာဖြစ်ပါတယ်။ တောင်ကြီးမြို့ရဲ့နှပ်ပါတဲ့ရှုခင်းတွေအပြင်ဟိုးဝေးကအေးသားယာရွှေညောင်မြို့တွေအပြင်ကြီးဖြူကံကိုလည်းလှမ်းတွေ့နိုင်ပါတယ်။ညနေစာကတော့တငယ်ချင်းနဲ့အတူအေးသားယာဝိုင်းချမ်းမှာဝိုင်လေးတောက်ရင်ညနေစာစားကြမယ်ပေါ့။တငယ်ချင်းမြန်မာပြည်မှာအဲ့ခံမျိုးပေါ့။ဟုတ်တယ်။ဒီအားကျတော့ဟိုစားတောက်ဆိုင်ရင်မဟုတ်ဘူး။ဘုရမအားဒီစားတောက်ဆိုင်အောက်မှာလည်းစပြေးချင်ရှိရောဒီစပြေးဒီကိုယ်တိ
โอเคมีนี่เลยเปลี่ยนมั้ยพี่ก็ตัดสินแล้วจริงโอเคโอเคใช่มั้ยตัวอะไรก็ 6% อ่ะ 2.5 วอลลุ่มเดี๋ยวตัว20ก็ 1,500 มาตัวนึงทําได้โอเคโอเคตัวอย่าด่าชัดๆอย่าด่าทรายหมดชุดละ 1,000 โอเคมาสักจะมา20 ဧတယာမှာစိုက်တဲ့စပြစ်တီးတွေနဲ့လှုပ်ထားတဲ့ဝိုင်းကတဏီကုံရှောင်းနေထားလို့ညောင်ညာသမ ्या ကိုအပန်းပြေစီမှာပါဧတယာဝိုင်းချမ်းမှာတငယ်ချင်းနှစ်ယောက်ဝိုင်းတောင်းရင်စကားလက်ဆုံးပြောပုံဖြစ်ပြီးကျမရဲ့ရှမ်းပြည်နယ်တောင်ပိုင်းပထမနေ့လီကုံဆုံးခဲ့ရပါတယ်ရှင်